February 12ရက်နေ့ပြည်ထောင်စုနေ့ကိုတနိုင်ငံလုံးအပြစ်ခတ်ရဆယ်ရေးလက်မှတ်ရေးထိုးတဲ့နေ့ဖြစ်စေခြင်းနဲ့လို့တိုင်းရင်းသားတွေဘက်ကတောင်းဆိုလိုက်ပါတယ်။ဒီသတင်းကိုတော့ဥမျိုးစော်လင်းပေးပို့ထားပါတယ်ရှင်။ပြည်ထောင်စုငြိမ်းချမ်းရေးဖော်ဆောင်ရေးလုပ်ငန်းကော်မတီ UPWC နဲ့နိုင်ငံလုံးအပြစ်ခတ်ရဆယ်ရေးဆိုင်ရာညှိနှိုင်းရေးအဖွဲ့ NCCC တို့ရဲ့ဆွေးနွေးပွဲတွေပြန်ဆနိုင်ဖို့အတွက်နှစ်ပတ်ကိုယ်စားလှယ်တွေရန်ကုန်မြို့မြန်မာငြိမ်းချမ်းရေးစင်တာမှာပြုလုပ်တဲ့နေ့ရက်ဆွေးနွေးပွဲမှာတိုင်းရင်းသားကိုယ်စားလှယ်တွေဖြစ်တဲ့ NCCD ဘက်ကတောင်းဆိုလိုက်တာပါ။ဒီ NC မှာကျွန်တော်ဖြစ်နိုင်ရတဲ့အခုကြံတဲ့အချက်တွေမရှိသလောက်ပဲလို့ပြောလို့ရတယ်။အမြင်တွေကတူညီနေတယ်။ဒါပေမဲ့ရေးသားတဲ့နေရာမှာကျွန်တော်ဘယ်လိုပုံမှန်ရေးမလဲဆိုတဲ့ပုံမှာတစ်ချက်ပေါ်လေ။ဒါကနောက်တစ်ချိန်တွေ့လို့ရှိရင်တော့ကျွန်တော်ကတော့ဘုရားမျိုးလေးတော့ပေါ့။ဖြစ်လည်းဖြစ်စေချင်တော့အကုန်လုံးသဘောတူညီရရမယ်။နောက်တစ်ချိန်ပြည့်စုံဖို့ဖြစ်စေချင်တယ်။နောက်တစ်ခုကကျွန်တော်တို့ဖြစ်စေချင်တဲ့တို့ဒီလိုပြခရစေလမယုတ်ရေးထိုးနိုင်မယ့်နေ့ရက်ကိုသူပဲပြောလာဆက်နေတာကျွန်တော်ပြည်တော်စုနေကျွန်တော်ပြည်ထောင်စုရဲ့ဆက်တွေပေါက်ပွားပေါ်ပေါက်လာတာကအဲဒီစပဲပြောလာဆက်နေအဲ့ဒီနေ့ရက်မှာကျွန်တော်လက်မှတ်ထိုးနိုင်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့တိုင်းပြည်အတွက်အနာဂတ်အတွက်ပေါ့လေတကယ်ကိုဟိုငုံရှိတဲ့မုံပြတဲ့နေ့ရက်တည်းဖြစ်လို့ကျွန်တော်တို့အဲ့လိုဖြစ်စေချင်တယ်ကျွန်တော်ကြိုးစားနေရပါတယ်တစ်ဖက်ကတော့အဲ့ဒီနေ့ရက်ထိုးနိုင်ဖို့အတွက်တနင်္ဂနွေနေ့ပြည်ကရေးစေးစာချုပ်လက်မှတ်ရေးထိုးနိုင်ဖို့အတိအကျကြပြီးဆက်လက်ဆွေးနွေးဖို့လိုအပ်နေတာတွေကတော့နှစ်ဖက်တမှုတွေတက်တာတွေလိုက်နိုင်ရမယ့်စီမင်းစည်းကမ်းချက်တွေနဲ့ပူးတွဲဆောင်ကြည့်ရေးအဖွဲ့တွေဖွဲ့စည်းနိုင်ဖို့ကြိုးပါတယ်။အသောမလို့ကျွန်တော်တို့ဒီတော်သူဘက်ကတက်ကက်ကတော့ကျန်နေမယ်ဆိုရင်ဒီဖေဖော်ဝါရီလအတွင်းလောက်မှာပြည်ပြတ်နိုင်ဖို့ဆိုတဲ့ဟောင်းလေတစ်ဖက်ကလည်းတင်ပြတာလည်းသူတို့လည်းသဘောတူတယ်ဆိုတော့ဝိုင်းတော့ကြိုးစားပါမယ်။လက်တွေ့ဘဝမှာတော့ကျွန်တော်တို့ဒီမျိုးလေးနဲ့ခက်ခဲနေမှရှိဘူးဆိုရင်တော့လည်းဒါဖြစ်နေတယ်ဆိုလို့ဆွေးနွေးပွဲအတွင်း SCCD ဘက်ကတောင်းဆိုလိုက်တဲ့နိုင်ငံတကာတည်သက်တွေထားရှိရေးအပါအဝင်အချက်၄ချက်ကိုတော့ဆက်လက်ဆွေးနွေးရအောင်မယ်လို့ SCCD အဖွဲ့ဝင်ဖြစ်တဲ့ဒေါက်တာဆလန်းလံမိုးကလည်းပြောပါရတယ်။နှစ်ဖက်ကိုယ်စားလှယ်တွေတနင်္ဂနွေလို့အပြည့်အစုံစာချုပ်လက်မှတ်ရေးထိုးနိုင်ဖို့ကြံရှိနေတဲ့အချက်တွေအကြမ်းအားဖြင့်သဘောတူညီမှုရရှိခဲ့ပြီးနိုင်ငံမျိုးမှာတက်မတော်ကလက်နက်ကြီးနဲ့ပြစ်ကက်ခဲလို့တည်ဆုံခဲ့ရတဲ့ KNA ဘူလောင်းတွေကြာဆုံးခဲ့တဲ့ကိစ္စကိုတော့နှစ်ဖက်နားလည်မှုတွေရရှိခဲ့ပါရတယ်။နောက်တစ်ကြိမ်နှစ်ဖက်ဆွေးနွေးပွဲကို2015ခုနှစ်ဇန်နဝါရီလအတွင်းပြန်လည်ကျင်းပနိုင်ဖို့နှစ်ဖက်တဘောတူညီမှုတွေရရှိခဲ့တယ်လို့လည်းထင်ထုတ်ပြန်ခဲ့ပါတယ်။တိုင်းရင်းသားတွေနဲ့ဆိုးရွားညီညာရေးဖော်ဆောင်လုပ်ငန်းကော်မတီရဲ့လုပ်ငန်းအကျိုးညှိနှိုင်းပွဲတွေကိုဒီဇင်ဘာလ22ရက်နေ့နဲ့23ရက်နေ့တွေမှာပြုလုပ်ခဲ့တာဖြစ်ပါတယ်။ကျွန်တော်မျိုးစော်လင်းပါ